ဒီနေ့နဲ့ပိုင်းမှာတော့ပြည်တွင်းစီးပွားရေးစည်းကွဲမှာအမေရိကန်ဒေါ်လာနဲ့မြန်မာကျပ်ငွေငွေလဲတဲ့နှုန်းဟာဩဂတ်စ်လ30ရက်နေ့ညပိုင်းမှာတော့ဒေါ်လာ3900ကျပ်အထိရောက်ရှိသွားပြီးဝယ်ယူမရသည့်အထိဖြစ်နေကြောင်းဈေးကွက်အတွင်းမှာစုံစမ်းသိရှိရပါတယ်။ဩဂတ်စ်လ30ရက်နေ့နဲ့ပိုင်းဈေးကွက်စတင်ဖွင့်ချိန်မှာတော့အမေရိကန်ဒေါ်လာနဲ့ငွေကျပ်3500ကျပ်ဖြင့်ဈေးဖွင့်ခဲ့ပြီးဈေးပိတ်ချိန်အထိဒေါ်လာဝယ်ယူမှုများပြခဲ့ကာညပိုင်းအထိအမေရိကန်ဒေါ်လာတန်ဖိုးမြင့်တက်ခဲ့ခြင်းဖြစ်ကြောင်းသိရှိရတာပါ။ဈေးကွက်မှာဒေါ်လာတအားကိုဝယ်နေကြကြောင်းဒေါ်လာဝယ်တဲ့သူတွေမှာလည်းနှစ်ပိုင်းရှိပြီးတစ်ပိုင်းကတော့အလုံးလုံးမဲ့သူတွေဝယ်ကြပြီးရှေ့ဆက်လည်းအလုံးလုံးကြရမှာဆိုတော့ဒီဈေးမှာနေငွေထားလိုက်သူများနဲ့နောက်တစ်ပိုင်းကတော့ကိုယ့်ရဲ့ပိုင်ဆိုင်မှုများကျပ်ငွေကိုဒေါ်လာအဖြစ်ပြောင်းချင်သူများဖြစ်ကြောင်းအဲဒီနောက်ညပိုင်းမိုးချွတ်တဲ့အထိဒေါ်လာ4000 2000ဝယ်မရတော့ကြောင်းနဲ့တရက်ထဲမှာကိုဒေါ်လာငွေကျပ်900လောက်တက်နေပြီဆိုကာရန်ကုန်စီးပွားရေးသမားတအုပ်ကပြောကြားခဲ့တာပါ။စစ်ကောင်စီရဲ့ဗဟိုဘဏ်ကအမေရိကန်ဒေါ်လာလေးငွေကျပ်2100ကျပ်သတ်မှတ်ထားပေမဲ့အဆိုပါရညွှန်းဈေးနှုန်းဟာလုံးဝအလုံးမဖြစ်တော့ပဲမြေတီဈေးကွက်ကမှ၎င်းဈေးနှုန်းကိုအတိအမှတ်ပြုအလုံးလုံးရှင်းရှိနေပါဘူး။စစ်ကောင်စီလက်အောက်မှာရှိတဲ့မြန်မာလေကြောင်းလိုင်းကိုကဩဂတ်စ်လ30ရက်နေ့ညနေပိုင်းမှာအမေရိကန်ဒေါ်လာ3000ကျပ်နဲ့ပဲငွေပေးချေကြရန်လက်မှတ်အယောင်ကိုယ်စားလှယ်များကိုတရားဝင်ညွှန်းကြားချက်ထုတ်ပြန်ထားပြီးစစ်ကောင်စီရဲ့မိဘ MAI AKBZ ကလည်းဒေါ်လာကိုငွေကျပ်3050ကျပ်နဲ့လက်မှတ်အယောင်ချမှာဖြစ်ကြောင်းကိုလည်းကြေညာထားတာပါ။မြန်မာလေကြောင်းဆိုတာအစိုးရလေကြောင်းဒီလေကြောင်းကိုယ်တိုင်ကဒေါ်လာကို3000ကျပ်နဲ့လက်မှတ်ရောင်းမှာဆိုတော့ဗဟိုဘဏ်ရဲ့ဈေးနှုန်းကအလုံးမဖြစ်တော့ဘူး။ဒါကိုလည်းဗဟိုဘဏ်ကမသိပဲမနေဘူး။စစ်ကောင်စီလက်အောက်ခံအချင်းချင်းတိပေးပြီးမှလုံးမှာပဲလို့ယူဆရတယ်။နောက်တစ်ခုကကမ္ဘောဇာကဒေါ်လာကို3050ပြောင်းလိုက်တယ်။အဲ့တော့ပြောချင်တာကဗဟိုဘဏ်ကိုအတိမပေးပဲဒလိုတွေစာတွေထုတ်လို့မရဘူး။ဗဟိုဘဏ်ကိုအတိပေးပြီးဗဟိုဘဏ်ကလက်ခံလို့ဒလိုစာထုတ်ရတာ။တနည်းအားဖြင့်ပြောရရင်ဗဟိုဘဏ်ကဒေါ်လာရည်ညွှန်းသတ်မှတ်ဈေးကိုဒေါ်လာ3000ဆိုတာလက်ခံလိုက်တဲ့သဘောပဲလို့ဒေါ်လာဈေးကွက်ကြေညာသူကလည်းဆိုပါတယ်။ဘိုးဘိုင်ရဲ့ရည်ညွှန်းသတ်မှတ်စဉ်လုံးပြောင်းလဲရင်တော့ဈေးကွက်ပြင်ပငွေလဲနှုန်းဟာဒေါ်လာကို4000ကနေ5000အကြာကျင်းတည်ရောက်ရှိမယ်လို့လည်းပြောကြားခဲ့တာပါ။ဩဂတ်စ်လ30ရက်နေ့မှာပဲအခောက်ရွှေအကယ်ဒမီမီလင်းရွှေဟာလည်းတစ်ကြက်သားလင်32သိန်းအထိရောက်ရှိခဲ့ကြောင်းလည်းသိရပါတယ်။ဒီသတင်းလေးနဲ့ပတ်သက်လို့မပန်ဆယ်လိုကတော့ဘီလီယံ400ငွေစက်ကိုရိုက်ထုတ်တယ်၊ရွှေဈေးငွေဈေးတက်လာတော့ရွှေလုပ်ငန်းရှင်တွေကိုခေါ်တွေ့ချင်းချောက်တယ်၊ဒေါ်လာသမားတွေကိုဖမ်းတယ်၊လွယ်သလားခက်သလားစောက်ဖို့ဒေါ်လာဈေးရွှေဈေးဆိုတာတနက်နဲ့ချိန်လို့ကြာမသွားဘူး။စောက်ကြက်မပြည့်စောက်ရက်မပြည့်နဲ့ပလင်ပေါ်ခွေးတက်တာဆိုကအကြမ်းဖက်စက်ကောင်းသားမင်းအောင်လိုက်ညံမမီလို့အခုလိုဖြစ်နေရတာဖြစ်ကြောင်းရေးသားထားပြီးအဲ့ဒီနောက်ကိုရဲဘော်ချီကလည်းဒေါ်လာကို4000ပေးတာတောင်ဝယ်မရဖြစ်နေလို့ခစ်တစ်ဖော်ပြထားတယ်။အာတင်ထားညိုကီတို့ဒါကအစပဲရှိသေးတယ်။မကြခင်ဒေါ်လာ1000ကျော်မှကိုလိုမှကိုစားရမယ်ဆိုတဲ့ဘောမတွေဦးကြောင်းလေ။အခုချိန်တွင်ငွေကြေးဖောင်းပွားလာပြီးစီးပွားပြတ်ကပ်ဖြစ်ရင်တချို့တွေကပိုင်ဆိုင်မှုကိုပုံစံပြောင်းပြီးသိရင်လွတ်မယ်လို့တွေးနေကြတော့လွတ်လားဆိုလွတ်ပါတယ်။ဒါပေမဲ့ဒီအခြေအနေမပြီးသေးသေးဘာမှဆက်လုပ်လို့မရဘူး။ပြင်းရင်းကနေအပီးထွက်ပြီးပြပမှာတော့အခြေချနိုင်ရင်တော့လွတ်မြောက်သွားမှာပေါ့စီးပွားပြက်ကပ်ဖြစ်ရင်ဒေါ်လာကင်ထားလဲကင်ထားယုံမရမှာပါရွှေကင်ထားလဲကင်ထားယုံမရမှာပါဘတ်ကင်ထားလဲကင်ထားယုံမရမှာပါယွမ်ကင်ထားလဲကင်ထားယုံမရမှာပါစီးပွားပြက်ကပ်ဆိုတာဘာအလုံးမလုံးလို့မရတော့တဲ့အခြေအနေတရက်ကိုရင်ဆိုင်ရမှာမို့ပိုင်ဆိုင်မှုရောချမသွားပေမဲ့ပြည်တွင်းတဲ့ဘာအလုံးမလုံးမရတဲ့အခြေအနေမျိုးပါပဲခမစင်စားကြည့်ပေါ့လေခမနေ့နေ့ဝယ်လိုက်တဲ့ပစ္စည်းတစ်ခုကမနေ့ပြန်ကြရင်ငွေကြေးဖောင်းပွားမှုကြောင့်နောက်ဈေးတစ်မျိုးဖြစ်သွားရင်ဝယ်ထားတာနောက်လာမှရောင်းထုတ်နိုင်မယ်ဆိုရင်ခမည်းဘယ်လောက်ရှုံးမိလဲအစိုးဆုံးကနိုင်ငံရေးစနစ်ငွေကြေးစနစ်ပေါ်မှာလူတွေယုံကြည်မှုပျောက်သွားတာကဘာနဲ့မှပြန်တဲလို့မရနိုင်ဘူးမင်းအောင်လိုင်းရှိနေတဲ့ရွေးဒီတက်ပို့ဆိုးမယ်ဆိုတာကအဲ့ဒါကြောင့်ပြောတာပိုင်ဆိုင်မှုတွေပုံစံပြောင်းလဲမင်းအောင်လိုင်းရှိနေတဲ့ရွေးဒီနိုင်ငံမှာအပြီးမပြောင်းနိုင်ရင်ဒီစည်းပွားပြက်ကတ်ကနေခမည်းတို့လည်းဘလို့မှပြေးလို့မလုပ်ဘူးတော်လိုင်းရေးကြီးပြီးတော့မှပဲပိုင်ဆိုင်မှုတွေထုတ်ရောင်းပြီးစည်းပွားရေးလုပ်မယ်ဆိုရင်လဲတော်လိုင်းရေးကာလမှာနေနိုင်ခဲ့တဲ့လူတန်းစားတွေပါနေခဲ့ရင်တော့ပြည်သူတွေကခမည်းတို့တွေကိုအဝါနဲ့ထုတ်ဖို့စောင့်နေတယ်ဆိုကားသတိပေးရသားထားပြီးနောက်တချို့တွေကလည်းမေးကြောင်ငါတို့ကဘာလို့တော်လန်ရမှာလဲတဲ့အဲ့လူတွေကိုပြန်မေးချင်တာခမည်းတို့ကရောဘာလို့များမတော်လန်ချင်ရတာလဲလို့တကယ်တော့လူကိုမပြောနဲ့ကဘာကြီးတောင်ဆက်ကြဝဠာထဲမှာမြူမုံတာတာတောင်မရှိပါဘူးလူဆိုတာကဘာကြီးထဲမှာတဲမုံတစ်ခုများတောင်မရှိပါဘူးလူဘော့ဆိုတာသမုတ်တရားထက်ရေဘွက်ပမာတတိုးတောင်းနေမျက်စိတမိတစ်ခဏအတွင်းမှာပဲဘာမစိုးဖြစ်သွားနိုင်တဲ့ဘဝတွေခမည်းရှင်တန်ရလဲနှစ်80ပေါ့ခမည်းပျော်ရွှင်ရတာတစ်နှစ်ရှိလို့လားစမေတူပြောပြီးခေဆိုးစနစ်ဆိုးနဲ့တိုင်းပြည်ထဲမှာရှင်တန်ရတဲ့ဘဝတွေကပိုပြီးလူသက်တမ်းတိုးတောင်းပါတယ်။ရှင်နမိုးခက်ပေမဲ့သေးဖို့အင်မတန်လွယ်တာအာနာရှင်စနစ်အောင်ရှင်တန်ရတဲ့နိုင်ငံသားတွေပါပဲ။ခမရကလွတ်လွတ်ကျွတ်နေသားပဲမယ်။ခမရနေခဲ့တဲ့နိုင်ငံတော်ကနောက်မျိုးဆက်တီအာနာရှင်စနစ်ဆိုးအောင်မှာမလွတ်မလပ်ရှင်တန်နေရပြီးတော့လူသက်တမ်းတစ်လျှောက်ပင်မဆင်းရဲကြီးစွာထားရက်ခဲ့နိုင်တာခမရတို့အတ္တမကြီးလုံးမူလား။အာနာရှင်တော်လန်တော့ငါတို့ဘာရမှလဲတချို့ကမေးတယ်။ခမရတို့ကရောအာနာရှင်တော်လန်တာဘာရမှတော်လန်ကြမှာလဲလို့သိချင်မိတယ်။အာနာရှင်ဒေါ်လန်နဲ့ဆိုတာကခမားပါဝင်ခမားမျိုးဆက်တွေလူဘဝကိုလူပီပီတတ်တတ်ဖြတ်တန်းနိုင်ဖို့လုံခြုံမှုလွတ်လပ်မှုချစ်ချင်းမြတ်တာခံစားနိုင်ဖို့ဒေါ်လန်ကြတာမဟုတ်ဘူးလားခမားကဘာရမှဒေါ်လန်ကျင်တာလဲဘာလုပ်မှလဲတည်သွားရင်အကုန်ထားခဲ့ရမယ်လူဘဝလောဘတက်အတ္တကြီးကိုယ့်တကူရေစာဘဝလွတ်မြောက်ဖို့အတွက်စဉ်းစားပြီးတော့အကျောက်တရားတွေနဲ့ရှင်သန်နေ
Kau mewasa kau bahasa ni suah tarik nai nai kamyaru ada cimu ba. Tiga orang lu piti muna matai jamu. Nenek orang lu sura lu dah mewasa jadi senja penai yame lu bida sili lah si tena po. Ada jang kamyaru di pasang tolan yama le mamegin. Kamyaru pasang lu mabih darale. Kamyaru pasang matolan jenale sura ku ajin piba suga mimian tarale bepi pare. Ini mana